အတုခန္တနာပရဝဘနာအကြောင်းတရားတရားရေဒနာဖြစ်ပါတယ်အတုခန္တနာဆိုတာကကိုကိုကိုချီးမြှောက်ခြင်းပရဝဘနာဆိုတာကသူတစ်ပါးကိုရှုံချခြင်းအဲ့တော့ဘာကြောင့်ကိုကိုကိုချီးမြှောက်ပြီးတော့သူများကိုရှုံချနေရတာလဲဆိုတော့မာနရှိနေလို့အတ္တဆွဲကြီးနေလို့ကိုကိုကိုချီးမြှောက်ပြီးသူတစ်ပါးကိုရှုံချတယ်။အဲ့မှာအများကြီးပဲအကုသိုလ်တရားတွေဖြစ်နေတာ။သူတစ်ပါးကိုရှုံချတယ်ဆိုတာကမနာလိုဝန်တိုဆိုတဲ့သဘောတရားတွေရှိနေတယ်။အပြစ်မြင်တယ်ညူစုတယ်မနာလိုဝန်တိုတယ်ဆိုတဲ့အိတ်တာမစ္စရိယတရားတွေအများကြီးကိန်းနေတယ်။ဒါကိုသွားပြီးတော့တွေ့ရမယ်။ဒီတော့ကိုကိုကိုမြတ်တယ်လို့ထင်နေတဲ့အခါကိုကိုကိုတင့်တယ်တယ်လို့ထင်နေတဲ့အခါကိုကသူများတဲ့ပါတယ်လို့ထင်နေတဲ့အခါမှာသူကအဲ့လိုကိုကိုကိုအကောင်းကြီးပဲမြင်ပြီးတော့သွားလာနေတယ်အဲ့ဒီခါကျတော့သူ့ရဲ့စက္ကန့်တည်းသောတိန်တည်းခါနိုင်တည်းစိန်ဝင်တည်းကာယိန်တည်းမနိုင်တည်းဆိုတဲ့အိန္ဒြေတွေဟာယိုရင်းပျက်စီးနေတယ်မဆောင်ရှောက်ဘူးသူမှာအခြေခံအဲ့ဒီအတ္တစိတ်ရှိနေတဲ့အတွက်ကြောင့်အဓိကအားဖြင့်တော့အဝိဇ္ဇာပေါ့အဝိဇ္ဇာဖုံးလွှမ်းနေတဲ့အတွက်ကြောင့်သူ့ကိုယ်သူဒုက္ခသစ္စာကြီးပါလားလို့မမြင်ဘူးသူမှာပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်လေးပါအစုသာရှိပါလားလို့ရုပ်အစုသာဖြစ်တယ်လို့သူမမြင်ဘူးမမြင်တဲ့အခါကျတော့သူ့ကိုယ်သူဟုတ်တယ်လို့ထင်တယ်မှဆိုရင်သံပင်မွေញင်ခြေသက်လက်သက်သွားအရေတူအရေပါစတဲ့ခတ်မာတဲ့ဆက်စုပ်ပွဲကောင်းတဲ့ပထဝီဓာတ်တွေကြီးပဲရှိတာတဲကြေတလိပ်ပြီးသွေးချွေးတထွေးနှက်ဆိုတဲ့အရေတွေကြီးပဲရှိတာပြီးရင်အထက်ဆန်တက်တက်လေးအောက်ဆုံးစင်းတဲ့လေးစတဲ့လေတွေပဲရှိတာဒုက္ခနာကိုမှာပြီးရင်ဒုက္ခနာကိုမှာအပူသဘောဒေသောဓာတ်ပဲရှိတာဒါပဲရှိတယ်ဆိုတာသူကမမြင်ပဲနဲ့ငါမောင်လှဖြစ်တယ်မမြဖြစ်တယ်သူများထက်တော်တယ်သူများထက်သာတယ်အဲ့ဒီလိုကိုကိုကိုချီးကျူးနေကိုကိုကိုချီးမြှောက်သူရဲ့တဘာဝတရားကိုမမြင်ခြင်းဆိုတဲ့မောဟတရားကသူ့ကိုအဲ့ဒီလိုဖုံးလွှမ်းပလိုက်တဲ့ကိလေသာတွေနဲ့ဖုံးလွှမ်းပလိုက်တဲ့အခါကျတော့အင်းတွေတွေမှာစောင့်စည်းမှုမရှိတော့တရားအားထုတ်ဖို့လည်းစိတ်ဖြစ်လာမှာမဟုတ်တော့ဘူးဝိရိယလည်းယိုယော်လာတော့မယ်အဲ့ဒီပုဂ္ဂိုလ်ကိုမန်မင်းကအားနေတဲ့တစ်ပင်ကိုတိုက်လှဲပလိုက်သလိုမျိုးလှဲပလိုက်လို့ရတယ်အဲ့တော့ဒီခန္ဓာကိုယ်ဟာဓာတ်လေးပါအစုသာဖြစ်တယ်ဘာမှတင့်တယ်တာမရှိဘူးအဲ့လိုသာမြင်မယ်ဆိုရင်ကိုသံပင်ကိုတည်တည်ချာချာဆင်ခြင်ကြည့်ပြီးတော့ခမခြင်းသဘောသာရှိတယ်ပထဝီဓာတ်သာဖြစ်တယ်ဆက်စုပ်ပွဲဖြစ်တယ်မတင့်တယ်တဲ့အတုပတရားသာဖြစ်တယ်လို့အဖန်ဖန်သာရှုပြီးတော့နေမယ်ဆိုရင်သူ့မှာလျက်ပေါ်လောလီခြင်းတွေဖြစ်လာတော့မှာမဟုတ်ဘူးကိုကိုကိုလည်းငါကဘာကောင်ငါကဒီလိုလို့မြင်မှာမဟုတ်တော့ဘူးငါလို့မမြင်တော့ဘဲနဲ့ဘာမှအနှစ်မရှိသောဆက်စုပ်ဖွဲ့ကောင်းသောပထဝီဓာတ်တွေသာစုနေတာပါလားလို့မြင်လာမယ်။အဲ့ဒီလိုအမှန်တိုင်းမြင်လာတဲ့အခါကိုကိုကိုတတ်မှတ်ခြင်းတွေကိုကိုကိုအထင်ကြီးခြင်းတွေရှိတော့မှာမဟုတ်ဘူး။ဘာအနှစ်မှမရှိတဲ့ဓာတ်လေးပါအစုသာဖြစ်တယ်လို့မြင်သွားမယ်။ဒီတော့သူကအိန္ဒြေမှာစောင့်စည်းလိုက်မယ်။မြင်နေရလို့လည်းပဲကိလေသာအပြည့်မခံဘူး။ကြာနေလို့လည်းကိလေသာအပြစ်မခံဘူးအနတ်တွေရှူပြီးတော့လည်းကိလေသာအပြစ်မခံဘူးအရာသာတွေရှာပေါ်တင်ပြီးတော့လည်းကိလေသာအပြစ်မခံဘူးအထီးတွေတွေကိုထီးတွေခြင်တွေပြီးတော့လည်းကိလေသာအပြစ်မခံဘူးစိတ်ထဲမှာအတွေးတွေအကြံတွေတွေးနေရင်တောင်မှကိလေသာအပြစ်မခံဘူးဖြစ်လာရင်ပယ်ပစ်တယ်အဲ့ဒီလိုနဲ့ဓမ္မနုပဒနာတတိပဋ္ဌာန်မှာလည်းရှိတယ်ကာမဇန္တာဖြစ်ရင်ကာမဇန္တာဖြစ်တယ်လို့သိပေလိုချင်စိတ်တွေဖြစ်တာအဲ့ဖြစ်လာတဲ့တရားကိုဖြစ်တယ်လို့သိပေပြီးရှိရင်ရှိတယ်လို့သိပေ
တိပေးလိုက်ပြီးရင်ကာမစ္ဆန္ဒဆိုတဲ့သဘောတရားလောဘတရားပဲအဲ့ဒီလောဘတရားဟာအနှစ်မဲ့တဲ့တရားနံတရားတသတ္တဖြစ်တယ်သင်္ခါရခန္ဓာသာဖြစ်တယ်လို့ခန္ဓာအပြင်လည်းမြင်လိုက်တဲ့အခါမှာပယ်လိုက်နိုင်တယ်ကာမစ္ဆန္ဒကိုပွားမထားဘူးဒါဟာနံတရားတသတ္တဖြစ်တယ်ကိုယ်စိတ်ထဲမှာလိုချင်စိတ်တွေဖြစ်လာတဲ့အခါအထက်ထက်ဆင်ခြင်တယ်ဒါလိုခြင်းမှုဒါလိုခြင်းမှုလိုခြင်းမှုဆိုတာကာမစ္ဆန္ဒသဘောတရားကာမစ္ဆန္ဒဟာနိဝရဏတရားကုသိုလ်ကိုပိတ်ဆို့တတ်တယ်ပြီးတော့နံတရားတသတ္တဖြစ်တယ်တင်္ခါရခန္ဓာသာဖြစ်တယ်ခန္ဓာဖြစ်ပြီးတော့ခန္ဓာပြတ်တတ်တဲ့သဘောဖြစ်တယ်အကြောင်းရှိလို့ပေါ်လာသောတရားသာဖြစ်တယ်အကြောင်းချုပ်ရင်ချုပ်လိမ့်မယ်အဲ့တော့ဒီကာမစ္ဆန္ဒဆိုတဲ့လောဘဟာသင်္ခါရခန္ဓာဖြစ်နေတဲ့အတွက်ကြောင့်အတိတ်ကအဝိဇ္ဇာတည်းဟူသောအကြောင်းတရားကြောင့်ဖြစ်တာတဏှာတည်းဟူသောအကြောင်းတရားကြောင့်ဖြစ်တာကံတည်းဟူသောအကြောင်းတရားကြောင့်ဖြစ်တာအဲ့လိုနဲ့အခုပစ္စုပန်ပုဝတိအခါမှာဖတ်တာကြောင့်ဖြစ်ရတာအာယုန်နဲ့ထိမှုဖတ်တာကြောင့်ပေါ်လာသောတရားသာဖြစ်တယ်အဲ့ဒီအကြောင်းတရားတွေချုပ်ရင်နောင်အနာဂတ်ကာလအနာဂတ်ဘဝမှာပရိသန္တိနေเสียမလိုတော့ဘူးချုပ်ပြီလို့အဲ့ဒီလိုပယ်နိုင်အောင်ကြိုးစားတယ်အခုပေါ်လာတဲ့ကာမစ္ဆန္ဒရဲ့အကြောင်းတရားတွေကိုလည်းအနာဂတ်အကြောင်းချက်ပြီးတော့မဖြစ်ရအောင်အဝိဇ္ဇာကိုဝိဇ္ဇာဉာဏ်နဲ့ပယ်လိုက်တယ်တဏှာကိုလည်းပဲရှုပြီးတော့မမြဲတာကိုရှုပြီးတော့နောင်တဏှာမဖြစ်အောင်ပယ်တယ်ကာမဘဝအပြင်လေနောက်ထပ်တစ်ပံပရိသန္တိနေစေသောကာမဘဝမဖြစ်အောင်တရားရှုပြီးတော့ဆင်ခြင်ပလိုက်တယ်ဝိဇ္ဇာဉာဏ်ပေါ်နေအောင်သာကြိုးစားတယ်သိနေအောင်အမြဲကြိုးစားတယ်အမြဲတာကိုမြင်နေအောင်အမြဲကြိုးစားတယ်ဒါကြောင့်ဒီကာမစ္ဆန္ဒဟာမမြဲဘူးလို့မြင်လိုက်တာနဲ့တပြိုင်နက်သူ့မှာပုဂ္ဂိုလ်ဆိုတဲ့တတ္တဝါဆိုလည်းမရှိတော့ဘူးနောက်ထပ်အနာဂတ်ဘဝအတွက်အကြောင်းလဲမဖြစ်တော့လောလောဆယ်ဖြစ်နေတဲ့ကာမစ္ဆန္ဒဤချုပ်ပြောက်သွားခြင်းဖောက်ပြန်သွားခြင်းကိုလည်းမြင်လိုက်တယ်မြင်လိုက်တော့ကာမစ္ဆန္ဒဤပြည့်ခြင်းကိုမြင်တယ်နောက်တစ်ခါပြန်မပေါ်အောင်ကြိုးစားရတယ်အဲ့လိုတစ်ခါပယ်ပြီးရင်နောက်တစ်ခါပြန်ပေါ်မလာအောင်ကြိုးစားပြီးသွားရင်လည်းအဘိသက်ပယ်နိုင်အောင်ကြိုးစားရတယ်အလားဓမ္မနုပတ္တနာမှာကာမစ္ဆန္ဒနဲ့ပတ်သက်၍ရှုနည်းပယ်နည်းပဲဒီလိုပဲသူတော်ဘာအပြစ်ကိုမြင်ပြီးသူများကိုဖြည့်ဆည်းလိုတဲ့ဗျာပါဒဗျာပါဒတရားလဲဒီအတိုင်းပဲဒေါသတရားအဲ့တော့သူကလည်းသင်္ခါရခန္ဓာပဲရှင်းနေတဲ့အတိုင်းပဲအမြဲသောတရားသာဖြစ်တယ်လို့ပေါ်လာရင်ထက်ခါထက်ခါရှုပေးပြီးတော့ပယ်ပြရပယ်လိုက်နိုင်ပြီဆိုလို့ရှိရင်နောင်မပေါ်အောင်ကြိုးစားရတယ်အဲ့ဒါတရားနဲ့နေတာပဲဒီလိုမျိုးသူ့တန်တာမှာရှိတဲ့ညှစ်ထေးတဲ့တရားတွေကိုသာရှုပြီးတော့ပယ်နေတဲ့ပုဂ္ဂိုလ်တယောက်ကကိုယ့်ကိုယ်ကိုဘာကောင်းလို့မမြင်မှလည်းမဟုတ်တော့ဘူးကိုယ့်ကိုယ်ကိုလည်းချီးမြှောက်မနေတော့ဘူးသူကခဏဖြစ်ပြီးခဏပြတ်တဲ့တရားတွေသာရှိတယ်ဆိုတာမြင်တဲ့အတွက်ကြောင့်အနှစ်မရှိဘူးလို့သိလိုက်တယ်နေစာတည်းဟူသောအနှစ်မရှိဘူးဒုက္ခတည်းဟူသောအနှစ်မရှိဘူးအတ္တတည်းဟူသောအနှစ်မရှိဘူးလို့ကြာကြာနာနာသိလိုက်တယ်ဒီတော့အဲ့လိုနေတော့မှသာကိုယ့်ကိုယ်ကိုမချီးမြှောက်တော့တာမဟုတ်ရင်ဣန္ဒြေတွေကိုမဆောင်ထိန်ဘူးမြင်ပြီးတော့ကိလေသာပွားនិဝရဏတွေပွားနာထောင်ပြီးတော့ကိလေသာတွေပွားនិဝရဏတွေပွားအနန္တတွေရှုပြီးတော့ကိလေသာတွေပွားတယ်និဝရဏတွေပွားတယ်ရှားဘောအရာတာတွေတင်ပြီးတော့ကိလေသာတွေပွားတယ်និဝရဏတွေပွားတယ်ကိုယ်နဲ့အထီးတွေ့တွေကင်တွယ်ပြီးကိလေသာတွေပွားတယ်និဝရဏတွေပွားတယ်စိတ်ထဲမှာအတွေးတွေအကြံတွေတွေးပြီးတော့ကိလေသာတွေပွားတယ်និဝရဏတွေပွားတယ်အဲ့တော့ဣန္ဒြေတွေကိုမဆောင်ထိန်တဲ့သူဖြစ်သွားတယ်ဒီလိုဖြစ်သွားပြီဆိုရင်သူ့ကိုကိလေသာမှန်ကအာနေတဲ့သစ်ပင်ကိုလှဲသလိုလှဲချလိုက်မှာအရှုံးပေးနေရလိမ့်မယ်ကိလေသာမှန်ကိုအမြဲအရှုံးပေးနေရတဲ့သူဖြစ်သွားလိမ့်မယ်အဲဒီလိုဣန္ဒြေဆောင်ထင်းမှုမရှိတဲ့အတွက်ကြောင့်မိမိကိုယ်ကိုချီးမြှောက်တယ်သူတစ်ပါးကိုရှုံချတယ်သူတစ်ပါးကိုအပြစ်တွေတင်တယ်ကိုယ့်ကိုယ်ကိုကြတော့အပြစ်ကင်းသလိုလုပ်တယ်အဲ့လိုနေခြင်းဟာရုပ်သောအမှုအကျင့်
အဲ့ဒီအမှုအကျင့်မျိုးသူတော်ကောင်းတွေမှာမရှိသင့်ဘူးဖရာကြီးတပည့်ဆိုရင်မရှိသင့်ဘူးမရှိသင့်တဲ့အတွက်ကြောင့်အမြဲဆင်ခြင်ပြီးတော့ကိုယ်စိတ်ကိုကိုကြည့်ပြီးတော့ကိုယ်စိတ်ကိုသာကိုဆင်ခြင်နေအောင်စေချောပြီးတော့သွားရမှာဒီလိုသွားတော့မှလည်းပဲကိလေသာမှန်ကိုအနိုင်ပြန်တိုက်နိုင်မှာအိန္ဒြေတရားတွေကိုစောင့်ထိန်ပြီးတော့ဒီတော့အဲ့အတုကန္တနာပရဝန္ဒနာဆိုတဲ့မိမိကိုယ်ကိုချီးမြှောက်ပြီးတော့သူတစ်ပါးကိုရှုံချရဲဆိုတာလောကမှာအမတန်မှအများပြနေတယ်ဒီဘက်ကတရားဆိုတဲ့သဘောတရားတွေရူပခန္ဓာဝေဒနာခန္ဓာစသည်ဖြင့်ခန္ဓာ၅ပါးသာရှိသည်ဆိုတဲ့ပရိယတ်တွေသဘောအားဖြင့်သိကြတယ်သိကြပြီးတော့အဲ့ဒီခန္ဓာ၅ပါးကိုကိုယ်တန်တန်တည်းမှပြန်မမြင်ကြဘူးဒီခန္ဓာ၅ပါးမမြဲဘူးဆိုတာလည်းသိကြတယ်အဲ့ဒီခန္ဓာ၅ပါးဘယ်လိုမမြဲတာလဲဆိုတာကိုယ်ခန္ဓာထဲမှာပြန်မတွေ့ကြအောင်ပြန်လည်းမကြည့်ကြအောင်ပြောတာတော့ပြောတတ်ကြတယ်တော်တော်ကိုနှံ့နှံ့ဆက်ဆက်ပြောတတ်ကြတယ်အဲ့ပြောနေရင်လည်းဘာဖြစ်သွားတတ်လဲဆိုတော့ပြောနေရင်လည်းငါသိတယ်ငါဒီတရားတွေသိတယ်ဒီတရားတွေကိုငါသိနှံ့နှံ့ဆက်ဆက်သိတယ်အသေးစိတ်ရှင်းပြနိုင်တယ်ပြန်ပြောနိုင်တယ်အဲ့မှာမှန်ပြန်တတ်ပြန်တယ်ငါကသိတယ်သူကမသိဘူးအဲ့လိုမျိုးကိုကိုကိုချီမြောက်တယ်သူတစ်ပါးကိုရှုံချတယ်အဲ့တော့ဒီတရားနယ်ပယ်မှာကိုအဲ့ဒီလိုဖြစ်တယ်ဒါကစာပေဘဝတုတများခြင်းနဲ့ဆိုင်တဲ့ဖြစ်တတ်သောမိမိကိုကိုချီမြောက်ပြီးသူတစ်ပါးကိုရှုံချတဲ့သဘောမြတ်စွာဘုရားရဲ့အလိုတော်အရာဆိုလို့ရှိရင်ယန္နတုံမာကံတံပဇဟထာလို့ဟောထားတယ်ချက်သားတို့အကျင့်တရားတွေသင်တို့ပိုင်ဆိုင်သောတရားမဟုတ်ဘူးထိုတရားကိုပယ်ဆွန့်ကြလို့ခေါ်ထားပြီသားဒါအခြေခံအကြဆုံးနတုံမာကသုတ်တံမှာဟောသောနတုံမာကဆိုတဲ့အတွေးအမြင်ပဲအဲ့ဒီအတွေးအမြင်အဲ့ဒီတပနာသာကိုယ်မှာရှိမယ်ဆိုရင်ကိုယ်ပိုင်တာဘာမှမရှိဘူးရုပ်ကိုယ်မပိုင်ဘူးဝေဒနာကိုယ်မပိုင်ဘူးအသင်ညာကိုယ်မပိုင်ဘူးသင်္ခါရကိုမပိုင်ဘူးဝိညာဏကိုမပိုင်ဘူးမပိုင်တဲ့အတွက်ကြောင့်အဲ့ဒီခန္ဓာ၅ပါးနဲ့ဆက်ရှင်ပြီးတော့မှဖြစ်လာတော့သန္ဓရာဂကိုပယ်လို့ဘုရားကအရိသုတ်တံမှာဟောထားတာဒီတော့ယုံနဲ့ပတ်သက်လို့သန္ဓရာဂဘာဖြစ်ခြင်းလဲဒီယုတ်ကိုဘလို့ဖြစ်စေခြင်းလဲဒီယုံနဲ့ပတ်သက်ပြီးတော့အကောင်းတွေဖြစ်နေတာကိုတတ်မှတ်တယ်နောက်ဝေဒနာသင်ညာသင်္ခါရဝိညာဏအနတရားတွေမှလည်းဒီအတိုင်းပဲအဲ့ဒီခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့တောင့်တမှုတတ်မှတ်မှုမရှိအောင်ပယ်ရမယ်လို့ဘုရားဟောထားတာအဲ့တော့ပယ်နိုင်ခြင်းဟာဒါရောက်ရမယ်လမ်းစဉ်ရောက်ရမယ်ပန်းတိုင်ကျင့်ရမယ်လမ်းစဉ်ပယ်ခြင်းဟာကျင့်ရမယ်လမ်းစဉ်ပယ်နိုင်သွားခြင်းဟာရောက်ရမယ်ပန်းတိုင်ဒါဗုဒ္ဓဘာသာတိုင်းရဲ့ရောက်ရမယ်ပန်းတိုင်အခုပန်းတိုင်ကိုမရောက်ဘူးလမ်းမတင်တက်တာလမ်းမတင်ငါသိတယ်ငါတတ်တယ်ငါပြောနိုင်တယ်ငါဆိုနိုင်တယ်ဆိုပြီးတော့ကိုကိုကိုအထင်လေးကြီးလာအဲ့ကြီးတဲ့နေရာမှာတရားအထုတ်ပြီဆိုတဲ့နေရာရောက်တော့လေဒီအတိုင်းပဲတရားအထုတ်နေရင်လည်းဖြစ်ချင်းပြက်ချင်းမြင်တယ်နိဝရဏကင်းတာကိုသိတယ်နိဝရဏကင်းတဲ့အခါကျတော့ကာမိစန္ဒမပေါ်ဘူးစိတ်ထဲမှာဗျာပါဒမပေါ်ဘူးထိနာမိတ်တာမပေါ်ဘူးဥဒိသကုတ်ကုတ်ဆမပေါ်ဘူးဝိစီကိစ္စလည်းမရှိဘူးဆိုတာသိကြတဲ့အခါကျတော့ကျင့်နှက်စိတ်ဖြစ်ပြီးတော့ပီတိဖြစ်လာအဲ့ပီတိဟာဝိပဿနာဉာဏ်ညိုးကြောင်းပဲနောက်အယောင်အလင်းတွေပေါ်တယ်အဲ့ဒါဝိပဿနာဉာဏ်ညိုးကြောင်းပဲအဲ့ဒီမှာသူကဘာဖြစ်သွားလဲဒါကိုမတ်လို့ထင်သွားတယ်ဒါကိုတရားစစ်လို့ထင်သွားတယ်အဲ့မှာตาရသွားတယ်တတ်မှတ်သွားတယ်ဒီလိုဆိုတော့အဲ့ဒီตาရတတ်မှတ်သွားပြီးတော့မမဟုတ်တာကိုမက်လို့ထင်သွားတဲ့အချိန်မှာတကယ်တန်ဝေကားနဲ့မြင်ရမယ့်တရားကိုမမြင်တဲ့အခါကျတော့ဒီဝိပဿနာကိုတတ်မှတ်စိတ်ဖြစ်လာပြီးတော့ပဲကိုကိုကိုအထင်ကြီးသွားတယ်ကိုကိုကိုအထင်ကြီးသွားပြီးတော့ကိုကိုကိုအရိယာဖြစ်နေသလိုလိုစသည်ဖြင့်အဲဒီလိုမြင်လာပြီးမိမိကိုကိုချီးမြှောက်လာတယ်တရားအထုံရင်လည်းငါကသူတော်ကောင်းငါကိုမပြင်းမနဲ့ငါကိုအဲ့လိုမပြောနဲ့ငါကတရားအားထုတ်နေတဲ့သူစားတဲ့မာနသူ့ဘာသာသူမသိပဲနဲ့မာနတထောင်ထောင်ဖြစ်နေတတ်တယ်
အဲ့ဒါအင်မတန်မှဆင်ခြင်ရမယ်တရားတရားအားထုတ်လိုက်လို့မမြဲခြင်းကိုအမြဲတမ်းမြင်နေတဲ့ပုဂ္ဂိုလ်နိဗ္ဗာန်ညာရမှာအမှန်ပဲနိဗ္ဗာန်ညာရထားတဲ့ပုဂ္ဂိုလ်ဟာငါကဒီလိုငါတလိုမြင်တာငါကသူတော်ကောင်းငါကတရားအားထုတ်နေတဲ့သူနေငါကိုအဲ့လိုမကြည့်နဲ့နေငါကိုအဲ့လိုမစော်ကားနဲ့ဆိုတဲ့ငါတွေနေတွေနဲ့ဒီလိုမျိုးပြောမှာကိုမဟုတ်တော့သူမှန်ကြသွားမှာအမြဲချင်းကိုအနိစ္စာနုပဒနာအမြဲရှုနေတဲ့အတွက်ကြောင့်မာနကအတ္တမိမာနကကြသွားမှာရှိမှာမဟုတ်ဘူးအဲ့ဒါအဓိကအချက်တရားအားထုတ်ပြီးသွားပြီဆိုရင်မှန်မရှိရဘူးမှန်မရှိဘဲနဲ့ကိုလည်းအာငါတရားအားထုတ်နိုင်တယ်ငါဘလောက်အားထုတ်နိုင်တာငါဘလောက်မြင်တယ်လို့မပြောတော့သူများကိုလည်းနင်တလောက်တောင်မမြင်ဘူးလားဒါမမြင်သေးရင်လည်းလမ်းလွဲနေတာနင်တို့ကျင့်စဉ်တာမဟုတ်ဘူးသူများကိုလည်းမရှုံ့ချအောင်အဲ့တော့ဒီမိမိကိုယ်ကိုချီးမြှောက်ခြင်းသူတစ်ပါးကိုရှုံ့ချခြင်းဆိုတာအဲ့တရားကျင့်နေတဲ့ကာလအထိဖြစ်တယ်ဆိုတာကိုတွေ့ရလိမ့်မယ်အဲ့တော့ကိုကအမှန်ကအဲ့ဓာ ड़ी မဖြစ်ရဘူးကိုဆုံးမထားရမယ်အစကတည်းကကအကြောင်းကြောင့်သာအကျိုးဖြစ်တယ်ဆိုတဲ့တသနာကိုကိုမှကြာကြာနာနာသဘောပေါက်ထားရမယ်။ယုတ်ဒီယုတ်တရားတွေယုတ်တရားဆိုခန္ဓာကိုယ်ထဲမှာဆိုရင်အဲ့ဒီပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်လေးပါယုတ်သူတို့ကိုကြာကြာနာနာအမြဲဆင်ခြင်းရင်သူတို့ဤအကြောင်းတရားအဝိဇ္ဇာတဏှာကံနဲ့ယုတ်တရားတွေအတွက်ဆိုရင်အာဟာရဆိုတဲ့အကြောင်းတရားလောလောဆယ်သူတို့ဟာပစ္စုပန်မှာအာဟာရဆိုတဲ့အကြောင်းတရားကြောင့်ဒီယုတ်တွေဖြစ်တာအာဟာရချုပ်ရင်ဒီယုတ်ကချုပ်တယ်လို့အဲ့ဒီလိုမျိုးအကြောင်းနဲ့တကွဖြစ်ခြင်းအကြောင်းချုပ်လို့ဒီအကျိုးတရားတွေချုပ်ခြင်းကိုကြာကြာနာနာမြင်နေပြီးတော့လက်တလုံးဖြစ်ပေါ်လာသောယုတ်တရားဤဖောက်ပြန်သွားခြင်းတွေကိုလည်းအမြဲတမ်းမြင်နေမယ်ဆိုရင်ဘာမှအနှဲ့မရှိဘူးလို့မြင်ရင်ကိုဘလို့မှချီးကျူးမှာမဟုတ်တော့သူမှသူတစ်ပါးကိုလည်းရှုတ်ချနေမှာမဟုတ်တော့အဲ့ဒီအတုကန္တနာပရဝံပနာရှိနေသမျှကာလပတ်လုံးသူ့ကိုတရားရတယ်လို့မပြောရဘူးပြောလို့မရဘူးသူကမြတ်စွာဘုရားရဲ့တရားတော်တွေကကျင့်သွားရင်ကျင့်သွားရင်လည်းကိလေသာခေါင်းပါလာမှာအရိယာမဖြစ်သေးရင်တောင်ကလျာဏပုထုဆင်အဆင့်ရောက်ပြီဆိုရင်တောင်မှမံကိုသူချနေပြီအဲ့ဒီမံကိုချလာရင်လည်းတဆင့်ပြီးတဆင့်ချသွားမှာပဲသောတာပန်ဖြစ်တယ်အဲ့မှာသူတပြေးပြေးနဲ့မန်ချဖို့ကြိုးစားမှာပဲတက္ကရာကံဖြစ်တယ်အနာကံဖြစ်တယ်စသည်ဖြင့်ချသွားမှာတစ်ဆင့်ခေါင်းသွားသွားအောင်လှုပ်သွားမှာနောက်ဆုံးရဟန္တာဖြစ်တဲ့အခါမှာအကုန်လုံးချုပ်ငြိမ်းသွားရမှာနောက်ဆုံးပန်းတိုင်ဟာအဲ့ဒီကိလေသာတွေမရှိတဲ့အထိသွားရမှာဒါကိုပုထုဆင်မလို့တလောက်တော့ရှိအောင်မှာပဲဆိုတဲ့သောဒကနဲ့မသွားနဲ့အဲ့ဒါအန္တရယ်အဲ့ဒီသောဒကဟာအန္တရယ်အဲ့ဒီလိုပြန်ပြီးတော့သောဒကတက်နေတာအဲ့ဒါအန္တရာယ်အစင်ကြေးပေးနေတာဒါအန္တရာယ်တရားပဲမဟုတ်ဘူးတရားအားထုတ်ပြီးဆိုရင်တရားကိုမြင်ပြီးဆိုရင်ငြိမ်သက်မယ်ကာယဝိဝေကစိတ်တဝိဝေကဆိုတဲ့မြတ်စွာဘုရားနေစေလို့တော့နေနည်းနှစ်မျိုးစလုံးနဲ့နေနေမှာကိုအားဖြင့်လည်းပဲတပါးသူတို့နဲ့ရောနှောဆက်ဆံခြင်းမျိုးမရှိပဲကင်းစိတ်အောင်နေတယ်စိတ်တဝိဝေကအပြင်လေကိလေသာကင်းစိတ်အောင်နေတယ်လောဘကင်းစိတ်အောင်နေတယ်ဒေါသကင်းစိတ်အောင်နေတယ်မောဟကင်းစိတ်အောင်နေတယ်မာနကင်းစိတ်အောင်နေတယ်ဒိဋ္ဌိကင်းစိတ်အောင်နေတယ်ဝိသိကိစ္စကင်းစိတ်အောင်နေတယ်ထိနကင်းစိတ်အောင်နေတယ်ဥဒ္ဒစ္စစိတ်ပြန့်ခြင်းကင်းစိတ်အောင်နေတယ်မဆက်ခြင်းမကြောက်ခြင်းဆိုတဲ့အာဟိရိကအနတ္တပကင်းစိတ်အောင်နေတယ်ကုသိုလ်ဖြစ်ဖို့ပဲကြိုးစားနေမှာအဲ့လိုဆိုတော့တရားလောကမှာကိုမှမိမိကိုယ်ကိုချီးမြှောက်ပြီးတော့သူများကိုရှုံချရှုံချနေတဲ့သဘောမျိုးကိုအမုန်းနေတင်းနေတဲ့သဘောမျိုးဟာလျက်ပေါ်လော်လီသောကိစ္စပဲအဲ့တော့ကိုဘာသာကိုကိုတရားနဲ့ကိုငြိမ်ချမ်းစွာနေအေးချမ်းစွာနေအဲ့ဒီလိုနေနိုင်အောင်ကြိုးစားရမှာကိုနှိမ်ချပြီးတော့ကိုအမှန်တိုင်းမြင်တယ်ကိုယ်တန်တာမှာရှိသောယုတ်တရားကလည်းမမြဲဘူးခန္ဓာဖြစ်ပြီးခန္ဓာပြတ်တယ်ငါဥစ္စာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါအတ္တလည်းမဟုတ်ဘူးခံစားမှုဝေဒနာပေါ်လာတယ်
Wherena bolado, duca pigeon pime, doca pigeon pime, ubica pigeon pime. Hado, pilade do wherena halebe, a jong, shilo bolada, a jong choyan chote de ya. Pisobama, pata jong bolada, pata choyan du chote, da jong wherena yi, a mejen, popian jango, a jong, a jo netoqua, duele. Duele de a cadero, ba, ma anemishu, caname se pi. ခန္ဓာမစဲဖြစ်ခန္ဓာမစဲပြတ်နေတဲ့ခန္ဓာတဘာသာဖြစ်တယ်လို့အမှန်အမှန်အတိုင်းမြင်တယ်နန္တရားတတ္တတာဖြစ်တယ်လို့အမှန်အတိုင်းမြင်တယ်ဒါကြောင့်ကိုယ်တန်တမှာပေါ်တော့ဝေဒနာခန္ဓာကိုမမြဲခြင်းအမြဲရှုကိုယ်တန်တမှာဖြစ်ပေါ်လာတဲ့သင်္ခါရခန္ဓာကိုလည်းမမြဲခြင်းအမြဲဆင်ခြင်းနေတယ်သိစိတ်ဝိညာဏခန္ဓာကိုလည်း အမြဲခြင်းအမြဲဆင်ခြင်းတွေဒီခဏငါးပါးပဲရှိတာ။ပါမအပြည့်တော့ငါလို့မြင်ကြတာပဲ။ကိုယ့်ကိုယ်ကိုမောင်လမမြလို့နာမည်နဲ့တွဲပြီးတော့မြင်ကြတာပဲ။အဲ့လိုမြင်နေတဲ့များမြင်နေတဲ့အခိုက်ဟာအဲ့အချိန်မှာမောဟလို့မာနလို့ရှိနေတဲ့အချိန်ပဲ။အဲ့လိုမမြင်အောင်လို့ကိုယ်တမင်တရားနဲ့ဆင်ခြင်ညာနဲ့ခွဲချမ်းစိတ်ဖြာပြီးတော့တစားစီခွဲထုတ်ပလိုက်ရတာ။ခန္ဓာငါးပါး တစားစီခွဲထုတ်ပလိုက်ရတယ်အဲ့တော့ငါရှာလို့မရတော့ရုပ်ထဲသွားယူတော့ငါလို့ကြည်ပြန်တော့လဲမတွေ့ရအောင်စံပင်မွေးညင်းခြေသက်လက်သက်အစာရှိတော့ခတ်မာခြင်းသဘောတရားနောက်အရေတွေဖြစ်တဲ့အာဘောတရေသဘောတရားပြီးရင်လေတွေဝါယောတလေသဘောတရားပြီးရင်အပူအေးအငွေအပူသဘောတရားဒါပဲတွေ့ငါ့ကိုမတွေ့တော့ ဒါကြောင့်ခွဲချမ်းစိတ်ဖြာပြီးတော့တစားစီပုံချပလိုက်ရအဲ့မှာမာနကြသွားမယ်ငါဥစ္စာမဟုတ်ဘူးငါမဟုတ်ဘူးငါအတ္တမဟုတ်ဘူးထက်ခါထက်ခါဆင်ခြင်ပေးရတယ်အဲ့မှာမာနကြသွားမာနကြလာလေငါကငါဘာကောင်းလို့မှမမြင်တော့ဒါရုပ်စုကြီးဒီရုပ်ကိုမှီပြီးတော့ဖြစ်နေတော့ပေါ်လာတဲ့ခန္ဓာမှုဟာနံတသက်ခန္ဓာဖြစ်ပြီးခန္ဓာပြတ်တယ် ပေါ်လာတဲ့တင်ညာနံတသက်ပေါ်လာတဲ့စေတနာသို့မဟုတ်စေစောတတ္တသင်္ခါရအစုတို့ဟာနံတသက်ဘာအနှစ်မှမရှိဘူးသိစိတ်ကလည်းဒီယုတ်တရားအကြောင်းခံပြီးတော့ပေါ်လာတာသို့မဟုတ်ဝိညာဏခန္ဓာဟာနံယုတ်ကိုအခြေခံပြီးတော့ပေါ်လာတာနံယုတ်ချုပ်ရင်ဝိညာဏခန္ဓာချုပ်တယ်သိစိတ်ချုပ်တယ်အဲ့လိုအကြောင်းနဲ့အကျိုးနဲ့ကြာကြာနာနာရှင်တွဲမြင်ပြီးတော့မမြဲခြင်းကိုမြင်နေတဲ့သူဟာ မာနရှိမှာမဟုတ်ဘူးဒါဖရာတပိမှန်သမ्याတိအဲ့ဒီပန်းတိုင်ကိုရောက်ရမှာငါမဟုတ်ဘူးလို့မှန်ကြနေတယ်နူးညံ့နေတယ်တိမ်မွေ့နေတယ်အဲ့တော့အလိုလိုမေတ္တာစိတ်သူမှာကိန်းနေလိမ့်မယ်ဒီဝိပဿနာတွေအတွက်ကမေတ္တာကလည်းအခြေခံတရားတစ်ခုအဲ့တော့မေတ္တာတရားပို့ပြီးတော့မွေးလို့ရလာလိမ့်မယ်သူများကိုနှိမ်ချဖို့ဆိုတာဖြစ်မလာတော့ သူများကိုရှုတ်ချဖို့စိတ်ကိုမဝင်စားတော့ကိုယ်တော်ဘာမှမဟုတ်တာအနှစ်မရှိတဲ့ခန္ဓာကြီးကိုယ်တော်ဘာမှမဟုတ်တာသူများသွားပြီးတော့နှိမ်ချခြင်းတွေရှုတ်ချခြင်းတွေအထင်သေးခြင်းတွေပဲဖြစ်တော်မလဲကိုယ်တွင်တန်တမာပဲရှူရှူကိုယ်အပတန်တမာပဲရှူရှူသူမြင်သမျှအရာတွေဟာမမြဲတော့တရားတွေကြီးပဲဘု து ကိုမှတတ်မှတ်နေစရာလဲမလိုတလို့ဘု து ကိုမှလည်းမုန်းနေစရာမလိုတော့အဲ့ဒါဖရာတပည့်တို့ရောက်ရမယ်ပန်းတို
ာမဟုတ်တော့အဲ့တော့ကိုဘာလုပ်နေသလဲဆိုပြီးကိုကိုကိုပဲအမြဲတမ်းဆင်ခြင်နေတာကောင်းတယ်ကိုတရားအားထုတ်နေတယ်ဆိုတရားအားထုတ်တယ်ဆိုတဲ့အလုံးနဲ့ကိုက်ညီတော့စိတ်နေစိတ်ထားနှလုံးသွင်းနေရှိလာဖို့ရှိပြီလားမရှိသေးဘူးလားဆင်ခြင်ရမယ်မှန်ချနိုင်ပြီလားမချနိုင်သေးဘူးလားဆင်ခြင်ရမယ်ကိုကိုကိုပြန်ကြည့်တော့အော်မချနိုင်သေးဘူးလို့သိရင်ချနိုင်အောင်ဆက်စ조사သွားမယ်တကိလေသာအတွေနဲ့ဆိုလို့ရှိရင်လေဣတမစ္စရိယလည်းဒါဒီတရားတွေရလည်းတန်ရောစဉ်တရားတွေအဲ့တော့အကုသိုလ်တရားတွေအဲ့ဒီဣတမစ္စရိယကိုမှရှိသေးလားမရှိသေးဘူးလားမရှိတော့ဘူးလားကိုဘာသာကိုသိတယ်အဲ့တော့ကိုကိုကိုပြန်ပြီးတော့ကြည့်ပြန်ကြည့်ပြီးတဲ့အခါကျတော့ဝိစင်းရဲမှထွက်မြောက်ခြင်းရင်မနာလိုဣဒ္ဓမစ္စရိယမရှိသင့်အဲ့ဒီတသနာကိုမှရှိရမယ်
အနာလိုခြင်းဝန်တိုခြင်းသူတစ်ပါးအပြည့်မြင်ခြင်းမရှိရမရှိသင့်ဘူးဒါကြောင့်ပယ်ပြစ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 ်ဆိုတာစိတ်နဲ့လည်းအလိုတိုက်တွန်းပေးသလိုကိုယ်ကလည်းဖြစ်ပေါ်လာတဲ့ဣဒ္ဓမစရိယကြီးမမြဲခြင်းကိုဖြစ်လာပုံပြတ်သွားပုံအဲ့ဒါကိုရှုပေးနေရမှာဣဒ္ဓမစရိယဘလို့ဖြစ်လာပြီဘလို့ပြတ်သွားတာလဲလို့မေးတစ်နေ့လုံးဣဒ္ဓမစရိယဖြစ်နေတာမှမဟုတ်တာပေါ်ကျင်တဲ့အချိန်အကြောင်းတိုက်ဆိုင်တော့မှသူမနာလိုဖြစ်လေဖြစ်တာရှိတော့အရာများကိုမြင်လိုက်မှကြားလိုက်မှပေါ်တာအဲ့ဒါဖြစ်မှန်းသိလိုက်တယ်ပြီးရင်အဲ့ဒါတစ်နေ့လုံးအိုက်တန်သွားတာမှမဟုတ်တာသူချုပ်သွားတယ်တခြားအာယုံပြောင်းသွားရင်သူတခြားစေတသိက်တွေရှင်းလာတယ်အဲ့ချိန်မှာအိဒါမစ္စရိယရှိမှမဟုတ်ဘူးဒါကြောင့်အိဒါမစ္စရိယကြာကြာတည်တဲ့တရားမဟုတ်ဘူးသူကဖြစ်ပြီးရင်ချုပ်တဲ့တရားဒီတော့နောင်ပြန်မပေါ်အောင်စူးစမ်းရနောင်ကိုဘလို့အကြောင်းတိုက်ဆိုင်တိုက်ဆိုင်မပေါ်လာအောင်စူးစမ်းရတယ်ပေါ်ရင်ချက်ချင်းပြန်နိုင်ရမယ်အဲ့လိုတတိကောင်းကောင်းထားရတယ်ဒါကိုကိုကိုပြန်ကြည့်ပြီးတော့ကိုစိတ်ကိုကိုဆေးနေတာအမြဲတမ်းကိုစိတ်ကိုဖြူစင်နေအောင်ထားနေတာဒီတော့ကိုတန်တာမှာလည်းအညစ်အကြေးကကင်းလာတယ်မာနစတဲ့တရားတွေကင်းလာမယ်ပုဂ္ဂိုလ်ဆိုတဲ့တတဝါဆိုရင်ကင်းလာမယ်ဆိုရင်တေးကြတယ်သူများကိုတွားပြီးတော့ရှုပ်ချခြင်းတွေနှိမ်ချခြင်းတွေအပုတ်ချခြင်းတွေလုံးမှာမဟုတ်တော့အဲ့ဒါအင်မတန်ယုံမာတော့အလုံးဆိုတာကိုအဲ့ဒီအတွေ့အမြင်ခံယူထားကျန်တဲ့သူတွေထားနိုင်ခြင်းမထားနိုင်ခြင်းကိုတွားပြီးတော့စိတ်မဝင်စားနဲ့ကိုကဒီစိတ်ထားထားကိုထားရမယ်အိဒါမစ္စရိယထားခြင်းတွေအင်မတန်ယုံမာသည်လို့ဒီတသနာဒီအတွေ့အမြင်ကိုမှရှိနေရမယ်ရှိနေတဲ့အခါမမြဲခြင်းကိုလည်းအမြဲဆင်ခြင်နိုင်ဖို့ကိုယ်ဘာသာကိုစူးစမ်းနေရမယ်အချိန်တိုင်းစူးစမ်းနေရမယ်ဘာမှအနှစ်မရှိကြဘူးပြီးရင်ရောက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 ်နဲ့လှုပ်လိုက်ကြကိုကိုကိုသာချီးမြောက်နေတာသူများတွေကကိုကိုအထင်သေးနေပညာရှိမျက်စီမှာလျက်ပေါ်လော်လီတယ်လို့မြင်သွားလိမ့်မယ်လှုပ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 ်ထောင်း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 နဲ့ကိုအကြောင်းတွေကောင်းကြောင်းတွေတအားပြောနေဟုတ်တယ်လို့လို့ပဲဒါပညာရှိတွေရဲ့မျက်စီမှာဩလျက်ပေါ်လော်လီနေတာပါလားတည်ငြိမ်မှုမရှိပါလားလို့မြင်သွားလိမ့်မယ်လူသူတော်ကောင်း၊နတ်သူတော်ကောင်းတို့မြင်သွားလိမ့်မယ်နောက်စကားကပြောပါများလို့ရှိရင်ဓမ္မဒိဋ္ဌာန်မကြတော့ပုဂ္ဂလဒိဋ္ဌာန်တွေပါလာတတ်တယ်အဲတော့ငါကဒီလိုလုံနိုင်တယ်သူတို့ကအဲ့လိုမလုံနိုင်ဘူးငါကဒီလိုကောင်းတာသူတို့ကမကောင်းဘူးအလိုလိုပြောထွက်လာလိမ့်မယ်ဒါကြောင့်စကားပြောတဲ့နေရာမှာလည်းစင်ကြင်ရမယ်တတိမြဲသမျှကာလပတ်လုံးကိုစကလုံးတိုင်းကိုဆင်ကျင်သွားမယ်ဓမ္မဒိဋ္ဌံကြတဲ့စကလုံးတွေပဲထွက်လိမ့်မယ်ပုဂ္ဂလဒိဋ္ဌံတွေနဲ့မပြောတော့မောင်မြကယုတ်တာငါကကောင်းတာမဏ္ဍီကညံ့တာငါကတော်တာအဲ့လိုပုဂ္ဂလဒိဋ္ဌံတွေဘယ်တော့မှပြောထွက်မှာမဟုတ်တော့ဓမ္မဒိဋ္ဌံကြကြပြောမယ်ဆိုရင်တော့အကျိုးရှိမှသာပြောတော့မှာအဲ့တော့နောက်ဆုံးချုပ်လိုက်မယ်ဆိုရင်ကိုကိုကိုကြည့်နေတာပဲအဓိကအလုပ်ကိုကိုကိုဖြူစင်အောင်ကျန်သုံးနေတာပဲအဓိကအလုပ်ကျန်တာဘာမှအဓိကအလုပ်မဟုတ်ကိုဖြူစင်ပြီးကိုအေးချမ်းပြီးကိုမှဒီကိလေသာငြိမ့်ပြီးဆိုတာမှန်လို့ရှိရင်ကိုရဲ့နေစဉ်အလုပ်ဟာမိမိကောင်းကျိုးရောသူတစ်ပါးကောင်းကျိုးရောအလိုလိုဖြစ်လာလိမ့်မယ်ကိုစကားကြောင့်ကိုလက်သိခါမကြသလိုသူများတွေလည်းစိတ်မချမ်းမသာမဖြစ်ရတော့ကိုကာယကံအလုပ်တွေကြောင့်ကိုယ်လည်းပဲဒုက္ခမရောက်တယ်လို့သူများတွေလည်းဒုက္ခမရောက်တော့သေးကြတယ်။ဒါကြောင့်ကိုကိုကိုပဲကြည့်။ကိုစိတ်ကိုပဲကိုအမြဲတမ်းဆေး။ကိုစိတ်ကိုအမြဲတမ်းရှု။ကိုစိတ်ထဲမှာလောဘ၊ဒေါသ၊မောဟ၊မာန၊ဒိဋ္ဌိ၊ဝိသိကိစ္စ၊ထိနာ၊ဥဒ္ဒိစ္စ၊အာဟိရိက၊အနုတ္တပါဆိုတဲ့တရားတွေရှိသလား။ပေါ်လာလား။မပေါ်ဘူးလား။အဲ့ဒါတွေကင်းပြီးတော့တတ္တာစိတ်နဲ့ပဲညီနေတာလား။ဝိပဿနာဉာဏ်စိတ်နဲ့ပဲငြိမ်နေပြီလားအနိစ္စနုပဿနာဉာဏ်နဲ့နေနေပြီလားဒုက္ခနုပဿနာဉာဏ်နဲ့နေနေပြီလားအနတ္တနုပဿနာဉာဏ်နဲ့နေနေပြီလားကိုတရားကိုရှာကိုတရားနဲ့ကိုကျေနပ်ပီတိနဲ့ပတ္တိရအောင်စူးစမ်းပြီးတော့အေးချမ်းစွာနေပြီးတော့အဲ့ဒီအေးချမ်းမှုကနေပြီးတမာတိကိုရပြီးတော့ဥပိ္ခာနဲ့နေနိုင်တဲ့အဆင့်အထိစူးစမ်းသွားရင်ကိုကိုကိုလည်းဘာကောင်းလို့မှမထင်တော့သူများကလည်းမရှုပ်ချတော့အတုကန္တနာပရဝံဘနာမဖြစ်တော့ဘဲနဲ့အပေလည်းလွတ်လာလိမ့်မယ်အပေအတွက်လည်းစိုးရင်စရာမလိုတော့အဲ့တော့
နောက်ဆုံးရောက်ရမယ်ဖရာတပည့်ရဲ့ပန်းတိုင်စီကိုရောက်အောင်သွားကြအဲ့လိုသွားရင်အားလုံးကငြိမ်းချမ်းလာလိမ့်မယ်ဖရာတရားဟာအဲ့လိုငြိမ်းချမ်းမှုကိုဥတည်တယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်မိမိတန်တန်ကိုမိမိပြန်ပြီးဆန်းစစ်၍ကိုညံ့သေးတာကိုကိုဘာသာကိုပြုပြင်လိုနေသေးတာကိုကိုဘာသာကိုဖြည့်စွမ်းငြိမ်းချမ်းတည်ထက်ငြိမ်းချမ်းပြေဆုံးသည်ထက်ပြေဆုံးရင့်ကျက်သည်ထက်ရင့်ကျက်လာအောင်ကြိုးစားပွားများအားထုတ်နိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ။